ဟာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့14ရက်9လ2024ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့ဗာသတင်းတွေပါမလဲဆိုတော့ကျွန်တော်တို့ဒီ Live Show မျိုးရဲ့အခြေအနေလေးတွေတင်ဆက်ထားတဲ့ video file ပါမယ်ပြီးရင်ဒီမန်လေးမြို့မှာပေါ့เนาะစီမင်းကလူတွေကိုဒီစစ်မှုထမ်းဥပဒေပေါ့เนาะစစ်မှုထမ်းဥပဒေနဲ့စစ်ထဲကိုထည့်နေတယ်ဆိုတဲ့သတင်းရေကျွန်တော်တို့နောက်ထပ်ဒီမန်လေးမှာပေါ့နော်ခုခံစစ်ပြင်ဆင်နေတဲ့စစ်ကောင်စီရဲ့အခြေအနေလေးတွေကျွန်တော်သိရမှာဖြစ်ပါတယ်ပေါ့နော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီဒေါ်နယ်ထရန့်ကိုဒီပြစ်ခတ်တဲ့သူပေါ့နော်ဘယ်သူလဲဘာကြောင့်ပြစ်တာလဲဆိုတဲ့အကြောင်းကိုရှင်းပြထားတဲ့ဒီဆရာလိုင်ဝင်းရဲ့ဗီဒီယိုအတိုကလေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလာရှုမျိုးရဲ့အခြေအနေလေးကိုတော့ကြည့်လာအောင်နော်ဒီတိုင်းမှာပြင်းနေရတာเนาะအခုဆိုရင်เนาะတည့်ရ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 လူတွေကထွက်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 ကြတော့တမျိုးလောက6ကန်းနေရပဲစိုင်းတွေဆိုလို့ရှိရင်လည်းအကုန်ပိတ်ထားကြရဲအကြောင်းနေလည်းမဖွင့်ထားတော့ဘူးပေါ့เนาะအဲ့ဒါကအဲ့ဟာကြီးဖြစ်နေတာ3-5ရက်လောက်ခနေရမျိုးထဲမှာဆိုအမိုက်တီလည်းမသိတော့ဘူးလို့မျိုးလည်းကောင်းမှာအပုံလိုက်ကြီးအမိုက်တီလည်းပုံလိုက်အဓိကကတော့အဲ့လိုမျိုးစီဝါစီဆိုတာတက်စီစီတွေကလည်းအစမတန်ဖြစ်နေငါးကလန်တပုံးကိုကျွန်မဒီ10ရက်နေမထွက်လာခင်တော့အောင်မှ3,000လောက်ပေါက်နေတာပေါ့ပြီးရင်အဲစားတောက်ကုန်နေလည်းတဖြည်းဖြည်းရှားလာတယ်စီဝါလည်းရှားလာတယ်ဆိုတော့လူတွေကကြာကြာနေမတောင့်ခံနိုင်မှာဆိုလို့ဆိုပြီးတော့မျိုးတွေကနေထွက်ကြတာပေါ့ဟုတ်ဆုံးပဲမြတ်ဟိုမဟုတ်ဘူးကနေမြင်တဲ့အတိုင်းပဲရက်ွက်แท้မှာတော့အဲ့ဒီရက်ွက်4 5 6ဖက်ကတော့အတော်ဆိုးတယ်အဖက်မှာဆိုရင်ကြားတဲ့အလုံးကြီးလည်းများတယ်ပြီးတော့အပြက်စီအတီပြောက်လည်းများတယ်ပေါ့နော်ဒီဖက်မြို့แท้ပဲဖြစ်တဲ့ရက်ွက်တစ်နှစ်တွေတော့တိတ်ပြီးတော့မကြောက်ဒါပေမဲ့မနေ့ကတော့ကျွန်တော်တို့ထွက်လာတဲ့ဆယ်ရက်နေ့ကတော့ကြားတဲ့အလုံးကြီးကရက်ွက်တစ်ဖက်တောင်မှပါရမီလမ်းတွေ17ဖက်တွေလည်းကြားတယ်ပေါ့နော်အဲ့လိုမျိုးကြားတယ်အဲဒီမြို့ထဲတွေလည်းပဲချိန်ပဲနေရကြားမလဲမသိတော့လူတွေကကြောက်တာပေါ့ကြားလိုက်ပြီဆိုလို့ရှိရင်လည်းလူတွေပြောက်တယ်ရှိရောကြတော့လူတွေကမနေရတော့တာအဓိကတော့နောက်ပြီးတော့လူတွေကမန်ထားတာပေါ့နော်စစ်ပွဲကတာရှည်လောက်မလားမသိဘူးပေါ့ဟိုဘက်ကတက်လာတဲ့အဖွဲ့တွေကလည်းသူတို့ကပိုင်လို့ဒီလာရှိုးကိုလာပြီးမှဒီလိုလုပ်ရဲတာပေါ့စစ်တပ်ဘက်ကလည်းအင်အားတောင့်မယ်ထင်တယ်ပေါ့ဒါဆိုရင်စစ်ပွဲကအကြရှိနိုင်တယ်ပေါ့အကြရှိနိုင်တယ်ဆိုရင်မြို့ထဲမှာပိတ်မိနေပြီးမှအဲ့လိုစားနေရိတ်ခါစေးဝါအခက်ခဲဖြစ်မှဆိုလို့လေလက်ကြီးရွယ်ဦးရီကလေးတွေရှိတဲ့လူကတော့ပိုစောစောထွက်တာပေါ့နော်ဒါပေမဲ့မြို့ထဲမှာကြံခဲလူတွေလည်းရှိသေးတယ်အဲ့လိုလက်လုံးလက်စားရုံးထွက်လို့မနိုင်တဲ့လူတွေပေါ့တချို့ကျတော့လည်းဘလို့လဲတော့မသိဘူးကိုကိုမသိဘူးလို့ထင်တာလို့လားမသိဘူးလုံးဝမထွက်လာသေးဘူးခုထိအဲ့လိုမျိုးလူတွေလည်းရှိတယ်အခုထိပဲဆက်ပြီးမှတို့လှုပ်ဆားလို့ရတာလေးပေါ့အဲ့လိုမျိုးလှုပ်ဆားနေတဲ့လူတွေလည်းရှိသေးတယ်နည်းနည်းချင်းချင်းမှပဲဟိုရာကန်တော့အရင်နေပါတယ်တမျိုးလုံးကတော့တိတ်ဆိတ်နေရပဲဆိုင်ကြီးလည်းအကုန်လုံးပိတ်နေရပဲခြေရလို့ထင်တယ်ကိုဆုံးတဲ့ကလေးများတယ်မျိုးမှာကြတော့လေအများစုကအဲ့လိုမျိုးအိမ်ဆောင်နေပါရင်မထားခဲ့ဘူးပေါ့နော်မထားခဲ့ပဲနဲ့ထွက်လာတယ်ဆိုလို့ရှိရင်အဲ့လိုအိမ်ဖောက်ခံရတာရှိတယ်အခုထွက်သွားတာတော့ဘယ်လောက်မှမကြတဲ့ဘူးနိုင်ဝက်အတွင်းဖောက်ခံရတဲ့ဟာတွေရှိတယ်တချို့ဆိုရင်ဒီနေ့ကဒီနားမှာအခြေအနေဆိုလို့မျိုးတွင်းကိုပဲနည်းနည်းလုံခြုံလောက်မယ်ထင်တဲ့နေအောင်ရွှေ့တယ်ဆိုရင်မနေ့ဖြစ်မနေ့အိမ်လာကြည့်ပြီဆိုလို့ရှိရင်လုံးဝပြောင်းတလင်းခါနေအောင်အဲ့လိုမျိုးဖောက်ထွင်းပြီးတော့အကုန်လုံးယူသွားတာအဲ့လိုမျိုးတွေလည်းရှိတယ်ရက်ွက်တယ်မှာဆိုလည်းလူစိမ်းတွေမြင်ရတယ်ပေါ့ဆက်ပါစစ်တက်နော်အမျိုးအထွက်ကားကြီးပဲရှိရအဝင်ကားကလုံးဝမရှိဘူးဝင်ကားဝင်စရာနေရာမရှိတော့အောင်အထွက်ကားကြီးပြည့်ညက်နေရအဲ့ဒါဘယ်ရလဲဆိုတော့ကျွန်တော်တို့မြို့ပြင်မေဟန်ကိတ်ကနေဒီမြို့ထဲပန်းချံဟိုးအောက်လောက်ထိကိုဟိုကျက်နေတာပေါ့နော်အများစုကတော့အစောပိုင်းပေါ့အစောပိုင်းကားတွေကတော့ဟိုတဆန်ကတိတ်ပြီးစေးမကြီးသေးဘူးလေမကြီးသေးရချင်တော့သူတို့ငှားသွားတယ်ဒါပေမဲ့ဒီနောက်ပိုင်းကျတော့ကားငှားခါကြီးအရန်စီးကြီးတာရောကျွန်မစုံစမ်းလိုက်တော့ကားတစီးကို25-30အလောက်ဖြစ်သွားတယ်ကျွန်မထွက်မဲ့နေ့အရှိရဆိုရင်40လောက်ဖြစ်ဖြစ်သွားတယ်50လောက်လည်းကြားတယ်ကားစင်းလုံးပြက်ပေါ့နော်50လောက်ကျတော့မနိုင်တော့ဘူးဆိုတော့ကိုရှိတဲ့ကားလေးနဲ့အဲ့လိုမျိုးထွက်လာကြတဲ့လူတွေများတယ်ရှက်ဒါကတော့လာရှုမျိုးရဲ့အခြေအနေလေးဖြစ်ပါတယ်နော်နောက်ဆုံးရသတင်းဖြစ်ပါတယ်နော်လက်နေကြီးကြလို့လေရင်ပြေးလန်းလန်းပျက်စီးသွားဆိုတဲ့စာပါတယ်ပေါ့နော်အဲ့တော့လေရင်ပြေးလန်းတော့ပျက်စီးကုန်ပေါ့နော်တော်တော်လေးကိုအခြေအနေစိုးနေတယ်ဒီလာရှုမျိုးအခြေအနေဖြစ်ပါတယ်နော်အဲ့တော့တိုက်ပွဲပြင်းပြထန်ထန်ဖြစ်မဲ့အနေအထားမှာလည်းရှိနေပါတယ်နော်စစ်ကောင်စီတပ်ဖက်ကလက်နေချရင်ချမချရင်တော့ဒီဘက်မှာတော့အားလုံးကတော့ဝိုင်းထားပြီပေါ့နော်
ဟုတ်ပြီနောက်ထပ်သတင်းတစ်ခုအနေနဲ့ပေါ့နော်ဒီမန်လေးစီပင်ဦးစီးရရှိအစ်စ်နေကိုတနက်ဖြုတ်တက်စင်ကြီးတနက်တက်ခိုင်းထားတယ်ဆိုတဲ့အကြောင်းရယ်ပေါ့နော်မန်လေးစစ်အုပ်စုလက်အောက်ခံဝန်ထမ်းများစစ်တပ်တက်နေရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့အားလုံးသိတိုင်းပဲဒီနန်းစီဒီအမ်ဒီပေါ့နော်ဒီမန်လေးမြို့စီပင်ရဲ့နန်းစီဒီအမ်ဒီကိုတို့တို့ဒီစစ်မှုထမ်းဥပဒေနဲ့ပေါ့နော်တို့စစ်မှုထမ်းခိုင်းမဲ့အခြေအနေမှာရှိနေပါတယ်နော်ဒါညာပြားဟာ MNDA ရှေရန်တို့လာရောက်လက်နေချကြကြအလင်းဝင်လာသူများကိုအသက်အာမခံချက်အပြည့်အဝပေးကြောင်းမြန်မာစစ်တပ်မှအလင်းဝင်ပြီးပြည်သူရင်ဝင်ခိုးဝင်ကြဖို့အစရှိတဲ့ပြဋ္ဌာန်းချက်ကို MNDA ကထုတ်ပြန်လိုက်ပါတယ်အလင်းဝင်တဲ့ဥပဒေပေါ့နော်ထုတ်ပြန်ချက်မှာအသက်အာမခံချက်အပြည့်အဝပေးကြောင်းအလင်းဝင်လာသူများကိုတဦးလျင်10သိန်းလက်နက်ပါရင်15သိန်းကြီးမြင့်ပေးမည်ဖြစ်ကြောင်းဒူဘုံမှာဘိုးကြီးအစဉ်ကိုအလင်းဝင်ရင်30လက်နက်နဲ့တကွအလင်းဝင်လာသူကို25သိန်းဘုံမူးမှာဘုံမူးကြီးအစဉ်ကိုအလင်းဝင်ရင်30လက်နက်နဲ့တကွအလင်းဝင်လာသူကို35သိန်းချင်းမြင့်မီဖြစ်ကြောင်းပါရှိပါတယ်။ကဲနော်ဒီ channel ထဲမှာပေါ့နော်ဒီဘောမတွေတွေ့ရဆိုရင်တစ်ချက်ပြောလိုက်ပါနော်ဒီမှာစုငွေတွေအများကြီးပေးထားတယ်ပေါ့နော်ဒီမှာ MMDA ကဒီ last show မှာ last show ကဒီစစ်ကောင်စီဖွဲ့လက်နဲ့ချမယ်ဆိုပေမနော်ဒီမှာအစင်ပေါ့နော်အစစ်လိုက်ရာထူးအစင်နဲ့ပတ်သက်ပြီးတော့ဒီငွေကြေးအနေများရှိမယ်ပေါ့နော်တော်တော်လေးကိုကောင်းတဲ့စစ်စင်ပါနော်အာဆိုကိုလည်းအသက်မသေးတော့ဘူးဒီဥစ္စာဘယ်သူလည်းမထိခိုက်တော့ပေါ့နော်မြို့လည်းမနာတော့ဘူးပျက်ခန်းကျင်မှာအလင်းဝင်ပြီးသူကဝါရာပြန့်စီယုံပြီးနောက်ထပ်အလင်းဝင်လာသူတွေရှိအောင်ဆောင်ရွက်ပေးမဲ့သူကိုထပ်မံစုငွေချင်းညင်ပြီးဖြစ်ကြောင်းပါရှိပါရဲ့ရှင်တက်မတော်မှအရာရှိစစ်တီများသိရှိအောင်ထက်စင်တင်ပြလိုက်ရပါရဲ့ရှင်ကဲနော်အလင်းဝင်တဲ့လူကပေါ့နော်ထပ်ပြီးတော့လင်းဝင်မဲ့လူတွေကိုခေါ်ပေးနိုင်နေဆိုရင်ပေါ့နော်သူကကော်မရှင်ကြီးတွေထိုက်ရအောင်မယ်ဆိုတဲ့သဘောပေါ့နော်အရန်ကောင်းပါနော်ဒါကအကောင်းဆုံးနီးလမ်းပါပဲနော်အခုချိန်မြန်မာနိုင်ငံရဲ့အခြေအနေနဲ့ကြည့်မယ်ဆိုမြို့လည်းမနာတော့ဘူးလူလည်းမသေးတော့ဘူးကိုယ်လည်းပတ်စံရအောင်မယ်ပေါ့နော်မင်းအောင်လည်းပြုတ်ကျသွားမယ်ပေါ့နော်တော်တော်မိုက်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီမန်းလေးမှာခံစစ်ဆင်နေတဲ့စစ်ကောင်စီရဲ့အခြေအနေလေးတစ်ချက်ကြည့်လာအောင်နော်ရှမ်းတောင်တန်းတွေကိုကျော်လာချိန်မှာစစ်ကောင်စီဟာမြန်မာနိုင်ငံလေပိုင်းမြို့တော်မန္တလေးရဲ့ပတ်ပတ်လေးကိုလုံခြုံရေးတင့်ကျပ်လိုက်ပြီးခုခံစစ်ပြင်ဆင်နေတယ်လို့ဒေသခံတွေကပြောပါတယ်။မြို့ပြင်ပစစ်စခန်းတွေကတပ်မိသားစုဝင်တွေကိုလေပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်တဲ့မန္တလေးနန်းတွင်တပ်ထဲပြောင်းရွှေ့လိုက်တယ်လို့မြို့ရင်းကကင်းစခန်းတွေကိုလည်းအင်အားတိုးချထားပါတယ်။မြောက်ပိုင်းမဟာမိတ်တွေရဲ့တစ်တုံညာနှစ်ခွန်စစ်စင်ရင်ဒုတိယလိုင်းစတင်တဲ့ဇွန်လ25ရက်နေ့မှာပဲလေပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဘုချုပ်ကြီးခိုင်ကိုစစ်ကောင်စီကနေပြည်တော်မှာစစ်ခုံရုံးတင်စစ်ဆေးခဲ့ပြီးသူနေရာမှာနောက်ထပ်တိုင်းမှုတယောက်အစားထိုးခံထားပါဗျ။တောင်းတက် DNL ဥဆောင်တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးမှာအဓိကပါဝင်တိုက်ခိုက်နေတဲ့မျိုးသားညီညွတ်ရေးဆိုရ NUG လက်အောက်ခံပြည်သူ့ကောင်ဝေးတပ်မတော်မန္တလေး MDY PDF ကလည်းမုံကုတ်မြို့ပါဝင်မန္တလေးမြို့မြောက်ဘက်18မိုင်အကွာကမတရားမြို့နဲ့မိုင်40အကွာကစင်ကူးမြို့နယ်ကတပ်စခန်းတွေကိုထိုးစစ်ဆင်နေပြီးအဲ့ဒီစစ်စင်ရေးကိုရှမ်းမန်းစစ်စင်ရေးလို့အမည်ပေးထားပါဗျ။တော်လိုင်းမဟာမိတ်တွေရဲ့လက်ရှိစစ်ရေးပြစ်မှတ်တွေဟာမန္တလေးမြို့ကိုဥတီနေတယ်လို့ယူဆရပါဗျ။MDY PDF ရဲ့တာဝန်ရှိသူဒေါက်တာစိုးသူရဇော်ကတော့လက်ရှိဖော်ဆောင်နေတဲ့ရှမ်းမန်းစစ်စင်ရေးဟာမန္တလေးမြို့ကိုထိုးဖောက်ဝင်ရောက်မဲ့စစ်စင်ရေးအစိတ်ပိုင်းတစ်ခုဖြစ်တယ်လို့မြန်မာနောင်းကိုပြောပါတယ်။ဒါ NUG MOD အနေနဲ့အဓိကထားပြီးတော့မှဒါအာရုံစိုက်တာတော့ရှမ်းပြည်နယ်နဲ့ဒါမန္တလေးတိုင်းရဲ့ထိစပ်နေမြေဖြစ်တဲ့ဒါရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမြောက်ပိုင်းပေါ့အဲအဲ့ဒါကြောင့်မလို့ဒါရှမ်းမန်းစစ်စင်ရေးဆိုပြီးတော့မှအမည်နာမတစ်ခုတည်တံ့ထပ်ပြီးတော့မှပေးထားခြင်းဖြစ်ပါတယ်အဲ့တော့ပြောရတော့1027စစ်စင်ရေးကြီးတွေကနေပြီးတော့မှပဲဒါကမန္တလေးတိုင်းကိုထုတ်ဖောက်ဝင်ရမယ်စစ်စင်ရေးအစိတ်အပိုင်းတစ်ခုလို့ကျွန်တော်တို့ပြောမယ်ဆိုရှင်ပြောလို့ရပါတယ်ခင်ဗျလက်ရှိမှာလဲတော်လိုင်းမဟာမိတ်တပ်တွေဟာမန္တလေးမြို့နယ်မိုင်90လောက်ပဲဝေးတော့တဲ့နောင်ချိုမြို့ကိုဇူလိုင်10ရက်နေ့မှာအပိသက်သိမ်းပိုက်နိုင်ခဲ့ပါတယ်တွေ့စစ်ဘိုလ်စစ်သားတွေမွေးထုတ်ပေးရစစ်တပ်သူတွေရှိတဲ့ပြင်ဦးလယ်မြို့ပဲချပါတယ်မန္တလေးမြို့ပတ်လည်မှာစစ်မီးဝိုင်းနေတဲ့စစ်ကောင်စီဟာမြို့ဝင်ထွက်ဂိတ်တွေကိုတင်းတင်းကြပ်ကြပ်ဆစ်ဆဲနေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကျွန်တော်တို့မန္တလေးနဲ့ဟိုအနီးစကက်ဆုံးဖြစ်တဲ့မရီယာတို့စင်ကူတို့ဘက်မှာတိုက်ပွဲပြင်းထန်နေတဲ့အတွက်ကျွန်တော်မန္တလေးမြို့ဟိုဘောနော်ဟိုစစ်ကောင်စီအနေနဲ့ကျွန်တော်တို့မန္တလေးမြောက်ဖက်ချမ်းဖြစ်တဲ့ဟိုမန္တလေးတောင်ဘက်မန္တလေးတောင်ပေါ်ကနေလက်နက်ကြီးတွေချိန်ထားသေးတယ်။အဲဒီမရီယာဘက်ကိုဘောနော်မရီယာဘက်ကဝင်မဲ့လမ်းကြောင်းကိုပြီးလို့ရှိရင်အဲဒီကျွန်တော်တို့မန္တလေးအဲဒီမရီယာသွားတဲ့လမ်းစင်ရွာကြီးတို့အိနာအနီးတဝိုက်ပါရွာကြီးပေါ့နော်အဲရွာကြီးမှာဟိုအရင်တော့တက်ဆွေးထားတာကြီးပြန်ဖြုတ်ပြီးတော့မှအခုနောက်ပိုင်းမတရားဘက်မှာတိုက်ပွဲကြီးပြန်လည်ပြင်းထန်လာတဲ့အချိန်ကျမှဒီစစ်ကောင်စီကဟိုတက်ပြန်ဆွေးရည်ရှိနေရေပေါ့နော်ပတင်ကြီးမြို့နယ်တဲကရွာတချို့ရန်ကင်းတောင်ရေထွက်တုတ်တန်မန္တလေးရန်ကင်းအင်ယာတို့မှာအင်အားဆယ်ကနန်းစီနဲ့တက်ဆွေးလိုက်တယ်လို့ပတင်ကြီးမြို့နယ်မှာနေထိုင်တဲ့ဒီသခင်အမျိုးသမီးတူကအခုလိုပြောပါတယ်ရန်ကင်းတောင်မှာရေထွက်တုတ်တန်
မင်္ဂလာရန်ကင်းအိမ်ရညာရိတ်နန္ဒာအိမ်ရဝင်းအတွင်းနဲ့လေကုလောလောစီတော့တက်ဆွဲထားပါလိမ့်ရှင်ဈေးကျိုမန်းမြမာပေါ်တဲ့မှာလေတက်ဆွဲဖို့လုံးနေပါလိမ့်ရှင်မလေးတောင်အီဝမ်ချူရှင်စေယုံပေါ်တဲ့မှာလေတက်ဆွဲထားပါလိမ့်ရှင်အင်တော်ရဖျားဝင်းထဲမှာလေအင်အား50လောင်းနဲ့တက်ဆွဲထားပါလိမ့်ရှင်မန်းလေးတောင်မလေရာကနန်းလောက်တင်ထားပါလိမ့်ရှင်စစ်ကောင်စီတပ်ရဲ့စကိုင်းတိုင်းခြေစိုက်တမ33လောက်ခန့်တရင်လိမ့်ဟာပသိမ်ကြီးမြို့နယ်မှာခြေစိုက်ထားပါတယ်ပသိမ်ကြီးမြို့ရှိဘက်မှန်ပင်နဲ့နန်းကြီးရွာတို့မှာခြေလျင်တရင်ခတ်လိုက်ရ၄ခြေမြန်တရင်ခတ်မရ116တို့ခြေစိုက်ပြီးမြို့တောင်ဘက်ကျွဝန်းရွာနဲ့အုံချောရွာတို့မှာခတ်မရ119နဲ့ခတ်လိုက်ရ86တို့ခြေစိုက်ထားတာဖြစ်ပါတယ်မန္တလေးအောင်မြေတာဇံမြို့နယ်တွင်းကဈေးကျုံအိမ်တော်ရဖျားဝင်းနဲ့မန္တလေးတောင်မော်တို့မှာလည်းတက်ဆွဲနေရယူလိုက်တယ်လို့နောက်ထပ်ဒေသခံမျိုးသားတို့ကဆိုပါတယ်တခုစီအနေနဲ့ဒီရက်ွက်ဟိုအုတ်ချုပ်ရေယုံနေပေါ့ဒီအုတ်ချုပ်ရေအရင်ဆိုအရင်တက်ဆွဲထားတာမရှိရက်ွက်အုတ်ချုပ်ရေယုံနေမှာလေဟိုပြန်နေပြီးတော့ထပ်မံတက်ဆွဲထားတယ်ပြီးလို့ရှိရင်ဟိုတက်ဆွဲလက်စားရက်ွက်ယုံနေကိုလည်းအင်အားဖြည့်ပေါ့လေဟိုပြီးလို့ရှိရင်ကျွန်တော်တို့မြိုင်းနနာတိုက်ခန်းဘက်ကဟိုမြိုင်းနနာပေါ်လုံးဝင်းပေါ့ဒီချမ်းမြသာစီမျိုးနေတွေကမြိုင်းနနာပေါ်လုံးဝင်းမှာလေဆွေးကောင်စီအနေနဲ့အင်အားအများပြားနဲ့တက်ဆွဲထားတာတွေရှိနေပါတယ်ဒီမန္တလေးမှာတော့ဒါအပြင်ချင်းသာဆန်မြို့နယ်မြိုင်နန္ဒာအင်အားအနီးဘလုံးကွင်းနေမှာအင်အား30ခန်းနဲ့တက်ဆွဲလိုက်တယ်လို့မြို့ပေါ်ရက်ကွက်တချို့ရဲစခန်းတချို့မှာလည်းတိတ်တွေစီရီထက်ဆင့်ပြင်ဆင်နေတာဘန်ဂါရီတိုးချဲ့ဆောက်နေတာတွေ့ရတယ်လို့အနီးပတ်ဝန်းကျင်ကမြို့ကန်တွေကပြောပါတယ်မန္တလေးမြို့ဟာအနာသိမ့်မြောက်တိုက်ပွဲပြင်းထန်တဲ့စကိုင်းနဲ့ရှမ်းမြောက်ကဆစ်ဆောင်ပြည်သူတွေအထက်ပြောင်းရွှေ့နေထိုင်ရာမြို့ဖြစ်ပါတယ်မန္တလေးမြို့ကိုပြောင်းရွှေ့လာသူတွေထဲမှာလာရှိုးဒေသခံတွေလည်းပါဝင်ပြီးအရှိမြောက်တိုင်းစစ်ဌာနချုပ်အခြေစိုက်တဲ့လာရှိုးမြို့မှာလည်းကိုကန်တအမန်တရေကမြို့သိမ်းတိုက်ပွဲတွေမချခင်မှာပြင်းထန်လာပွဲရှိနေပါတယ်ခင်ဗျာ။ကဲဒါကတော့မန္တလေးမှာမန္တလေးရဲ့အခြေအနေဖြစ်ပါတယ်နော်။အားလုံးမြင်တဲ့အတိုင်းပဲ။ပြည်သူတွေနေနေရာတွေဖုန်းကြောင်းတွေမန္တလေးတောင်တွေမှာပေါ့နော်တက်ဆွဲထားတယ်ဆိုတော့တွေ့ရတယ်ပေါ့နော်။အဲ့တော့မချခင်မှာဒီလာရှိုးတွေလာရှိုးမြို့နိုင်ပြီးသွားပြီဆိုတော့ဒီဘက်တွေလာဖို့အစီအစဉ်ရှိတယ်ပေါ့နော်။အခုလည်းဒီ18မိုင်အကွာမှာမန္တလေး PDF တွေကတင်ထားပြီးပြီဆိုတော့ဒါအချိန်မီးလာနေတဲ့အနေအထားမှာရှိနေပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ဆုံးသတင်းအနေနဲ့ပေါ့နော်ဒီမနက်ကဒေါ်နယ်ထရပ်ဖြစ်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာလိုင်ဝင်းပြောထားတဲ့ဗီဒီယိုအတူလေးပေါ့နော်ကျွန်တော်ပြပေးချင်ပါတယ်နော်ပါတီရဲ့သမရလောင်ဒေါ်နယ်ထရပ်ဟာပန်ဆယ်ဗေးနီးယားပြည်နယ်ယူကောက်ပွဲမွေးဆွေးပွဲတစ်ခုမှာအသက်20အရွယ်လူပြူယောက်ျားလေးတစ်ယောက်ကရိုင်ဖယ်တနက်ကိုအသုံးပြုပြီး130မီတာအဝေးကနေ130မီတာဆိုတာဘောလုံးကွင်းတကွင်းစာအဝေးကနေခေါင်မိုးပေါ်ကနေတနက်နေ့၅ကျက်စက်တိုက်ပြစ်လိုက်တဲ့အခါမှာနောက်ကခေါင်မိုးပေါ့နော်ဘောနဲ့ထွန်းပြီးကန်တီလို့တလက်မတူဒီမို့မီလီမီတာအဝေးကနေပြီးတော့ဒီညာဘက်နှစ်ရွက်ပေါက်ထွက်သွားပြီးအသက်ပြေကလွန်မြောက်သွားတယ်အခုဒီ FBI ရဲ့သတင်းထုတ်ပြန်ချက်ရလောက်ကြံတဲ့သူဟာအသက်20အရွယ်အဲ့ဒီဒေသခံသူအခင်းဖြစ်ပွားတဲ့နေရာနဲ့တနာကြီးကမောင်းအဝေးမှာရှိတယ်ဒေသခံအသက်20အရွယ်ကောင်းလေးပါအဲ့တော့သူပြစ်ခတ်မှုဖြစ်ပြီးတာနဲ့ခေါင်းပိုးပေါ်မှာအစင်းသေးနေရယူထားတဲ့ကျွေးဝက်စစ်ကရက်ပိုလီကဒီဒေါ်နန်ထရက်ရဲ့လုံခြုံရေးကစနိုက်ပါနဲ့အဲ့ဒီလူကိုချက်ချင်းချီမုံလိုက်နိုင်တာဖြစ်တဲ့အတွက်အဲ့ဒီလူကတော့အခုလက်ရှိပြေဆုံးသွားပြီပေါ့အဲ့တော့သူရဲ့ပြစ်ခတ်မှုကြောင့်ဒေါ်နယ်ထရန့်အနောက်ကွယ်ရဲ့အနောက်မှာရှိနေတဲ့ဒီ audience လို့ခေါ်တဲ့ campaign ကိုလာရောက်တက်နေတော့အယက်သားတစ်ယောက်ဝဲကြည့်ပင်ဆုံးပြီးတော့နှစ်ယောက်အသက်အန္တရာယ်ဆိုရင်အတန်ရာနဲ့ဆေးရုံမှာရောက်နေပါပြီပြောချင်တာကလူပြေဆုံးမှုဖြစ်တယ်ကံကောင်းသောမစွာနဲ့တော့သမရတော်နဲ့ထွန်းကတော့လွတ်မြောက်သွားပြီမဲ့လေလူသားတယောက်ရဲ့အသက်ကိုတော့ပေးလိုက်ရတယ်ဒီတွက်လေတာအပြင်းထန်ရှုတ်ချပါတယ်နိုင်ငံကြီးအကြံဖက်မှုကိုကျွန်တော်တို့ရဲ့လူအဖွဲ့အစည်းမှာနေရာမရှိပါဘူးအပြင်းထန်ရှုတ်ချပါတယ်အဲ့တော့လုံချိုကြီးရလေဒီဒေါ်နယ်ထရန့်ရဲ့ဒီယူကောက်ပွဲမဲဆွေခွေးတို့အတင်းကျပ်ကျပ်လုံချိုကြီးချတာလေအဲ့ဒီဝင်တဲ့လူတွေအထက်ထက်ကကလေစိတ်မှစစ်သလိုစစ်ပြီးမှဝင်ရတယ်ဒီဒေါ်နယ်ထရန့်အနောက်မှာရှိတဲ့စင်ပေါ်မှာထိုင်တဲ့လူတွေကိုအထူးလုံခြုံရေး background တွေစစ်ထားပြီးမှနေထိုင်ခွင့်ပေးတယ်။ဟိုကွင်းထဲမှာရှိတဲ့လူတွေလည်းလုံခြုံရေးအပြည့်စစ်ပြီးမှဒါလောက်လုံခြုံရေးအထူးထူးထားချထားတဲ့ကြားနေ။ဘာကြောင့်100မီတာအဝေးကနေပြီးတော့ rifle တနက်နဲ့ပစ်တဲ့အနေထားကိုသက်ဆိုင်ရာလုံခြုံရေးကမသိလိုက်ရမလားဆိုပြီးတော့
လုံချိုးကြီးအားနည်းချက်အဖြစ်ထောက်ပြတဲ့လူတွေကထောက်ပြနေပါတယ်တို့တော်လဲဒီလောက်ကျန်တဲ့လူကဒီကွင်းပြင်ထဲမှာမဟုတ်ပဲ100မီတာအဝေးခေါင်းမိုးတစ်ခုပေါ်ကခေါင်းမိုးကလည်းတစ်ထပ်ခေါင်းမိုးတစ်ထပ်အဆောက်ဦးပေါ့နော်ကိုလောက်နက်ထရာတော့ဒီကြည်သူကိုနည်းနည်းချင်းဆိုင်ဖြစ်တာတွေ့ဒေါ်နယ်ထရန့်ရဲ့ညာဘက်ဆွန်းဆွန်း30ဒီဂရီ20ဒီဂရီလောက်နေရာမှာရှိတယ်ကွင်းကဒေါ်နယ်ထရန့်ကကွင်းဘက်ကကြည့်တယ်ဆိုရင်ပြိသက်ဘက်ကကြည့်တယ်ဆိုရင်ကွင်းရဲ့ဘယ်ဘက်အခြေထောက်ကနေပြီးတော့ပြစ်ထည့်လိုက်တာအဲ့တော့စကားပြောနေတဲ့အချိန်မှာဒေါ်နယ်ထရန့်ကောင်းလှုပ်လိုက်တာဖြစ်တဲ့အတွက်ကြည်ကဘေးကနေရှက်ထိပ်ပြီးတော့ပေါက်ထွက်သွားပြီးအနောက်မှာရှိတဲ့လူတယောက်သာပြီးတော့ထိတဲ့ပုံစံဒို့ဒီမဟုတ်ပြစ်ပြီးတဲ့အချိန်မှာဒေါ်နယ်ထရန့်ကဝှက်ချလိုက်တဲ့အတွက်တော့ဒီလုံချုံရေးအဖွဲ့တွေကဒေါ်နယ်ထရန့်ကိုဝှက်ချခိုင်းလိုက်ပြီးဝိုင်းပြီးကာလိုက်တဲ့အခါကျတော့အဲ့ဒီနောက်ထွက်လာတဲ့ကြီးစံ၄-၅တောက်ကအဲ့ဒီကနတော့ပိတ်စင်ပြေပေါ်ကပြိသက်တွေကိုထိသွားတဲ့ပုံစံစီမီအော်တိုရိုင်ဖယ်တနက်ပါတဲ့ဒါပေမဲ့မေးစရာမိကုန်းကအဲ့ဒီတနက်ဘယ်ရရမလဲအဲ့တော့ကျွန်တော်စောစောပြောသလိုပဲနိုင်ငံရေးမှာယုံကြည်ချက်တွေမဲ့လာပြီဆိုရင်ပြည်သူတွေကတရားစီရင်တဲ့ဥပဒေရေးရာများကိုမယုံကြည်တော့ဘူးလက်မခံတော့ဘူးလို့ညင်းလာရင်ကိုယ့်ရဲ့ကိုမယုံကြည်တဲ့နိုင်ငံရေးသမားကိုမိမိမှာရှိတဲ့တနက်နဲ့အတနက်နဲ့လောက်ကြံမယ်ဆိုတဲ့အတွေးခေါ်ဟာမြန်မာနိုင်ငံမှာလည်းဖြစ်နေသလိုအမေရိကန်နိုင်ငံကြီးလောကမှာလည်းဖြစ်လာပါပြီ Okay okay ဒါကတော့ဆရာလိုင်ဝင်းရဲ့ဒီဒေါ်နယ်ထရန့်အပြစ်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အတူအကျုံလေးရှင်းပြထားတဲ့ဟာလေးကိုကျွန်တော်ကအတူလေးယူထားဖြစ်ပါတယ်နော်အရှိကြီးချင်တယ်ဆိုတော့ဆရာလိုင်ဝင်းရဲ့ YouTube channel မှာသွားကြည့်လို့ရပါတယ်နော်အဲ့မှာတော့သူနှိစဉ်လောက်နှိစဉ်နီးပါးလောက်ကိုပေါ့နော်သူအများအားနိုင်ငံရေးသတင်းတွေဝင်မြနေတာရှိပါတယ်နော်ဒီမှာကတော့ကျွန်တော်ရဲ့ဒီ channel ထဲမှာရှင်းလူတွေအတွက်ဗဟုသုတဖြစ်ဖို့ပေါ့နော်သူပြောထားတဲ့ဟာလေးအတူလေးပြပေးတာဖြစ်ပါတယ်ခင်ဗျာ Okay ဒီလိုအစဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအနည်းလေးကမှကျွန်တော်နေမကောင်းတဲ့အတွက်ပေါ့နော်သတင်းတွေမတင်ဆက်ခဲ့နိုင်ပါဘူးနော်အဲ့အတွက်လည်းကျွန်တော်တကယ်ပဲတောင်းပန်ပါတယ်နောက်နေ့မှလည်းဆက်ပြီးတော့တင်ဆက်နိုင်အောင်ကျွန်တော်ကြိုးစားပါမယ်ဟုတ်ကဲ့အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့အားလုံးပြည့်စုံကြပါစေခင်ဗျာ